ဒီနေ့25ရက်ဆန္ဒလာ2022ခုမနေ့ခြံနာကြီးရှိသွားပြီပေါ့အရင်ကအချက်ကိုပဲချက်ပြောပြပါမယ်အရင်ကကောင်းစဉ်လေးကပြမေသူမက်ခင်တွေ့ကျင်လျင်အမှန်မင်းနိဗ္ဗာန်ရောက်နိုင်ကြောင်းဆိုတဲ့ကောင်းစဉ်လေးပါပဲတကယ်တော့လေပြမေသူမက်ခင်တွေ့ကျင်ဖို့ဆိုတာလေခက်တဲ့လို့မဟုတ်ပါဘူးပြမေသူဖြစ်တဲ့မေတ္တာကရုဏာဥပေက္ခာဆိုတာဖြစ်ပေါ်လာမယ်ဆိုရင်ကိုယ့်ရဲ့ကာယကံဒီကိုယ့်ရဲ့ဝစီကံဒီကိုယ့်ရဲ့မနောကံဒီအားလုံးကလည်းမကင်ဖြစ်ပေါ်ရာဘာမှမခက်တော့ပါဘူးတကယ်တော့လေပြမသူကိုကလည်းတမ္မာတင်ကပ္ပမကင်သူမမဟုတ်တမ္မာဒိဋ္ဌိမကင်လို့ပြောနိုင်ပါတယ်မေတ္တာကရုဏာမုဒိတာဆိုတာကတမ္မာတင်ကပ္ပမကင်မှာဥပေက္ခာကတော့တမ္မာဒိဋ္ဌိမကင်လို့လည်းပြောနိုင်ပါတယ်အဲ့ဒီပြမေသူစိတ်ကြီးပြမေသူဘာဝနာတွေမေတ္တာကရုဏာမုဒိတာဥပေက္ခာတွေကိုယ့်ရဲ့တဏ္ဍာမှာဖြစ်နေပြီဆိုရင်ကိုယ်လုပ်တဲ့အလုပ်တွေကလည်းလူသားကောင်းသားဖို့လူသားချမ်းသာဖို့လူသားဒုက္ခရောက်တာကယ်တင်ဖို့ဖြစ်နေတာဖြစ်တဲ့အတွက်တမ္မာဒိဋ္ဌိတမ္မာကမ္မန္တစတဲ့မဂ်ကင်တွေကပါနေတာပါအဲ့ဒီပါတဲ့အတိုင်းလေမြတ်စွာဘုရားရှင်မိန့်တော်မူသလိုမေတ္တာပွားတာကူကပဋ္ဌာန်းအဘိဓမ္မေကြနိဗ္ဗာန်ကိုမှန်းမြောနိဗ္ဗာန်ကိုပန်းနိုင်ထားပြီးတော့ပွားကြမယ်ဆိုရင်ဧကန္တနိဗ္ဗာန်ရောက်ဘူးလို့အဲ့လိုအဓိပ္ပာယ်ရှိပါလေတကယ်ကတော့ဒီစိတ်ထားတရင်မြတ်တယ်ဆိုတဲ့တကယ်လုံးကအမြဲတမ်းမှအရေးကြီးပါတယ်ဘယ်လောက်ဒီအောင်အရေးကြီးတုံးဆိုရင်ကုလုပ်တဲ့လုပ်တွေကကုသိုလ်တွေဖြစ်နေပေမယ့်လို့မဂ်ကင်တွေကျင့်သုံးလျက်ဖြစ်နေပေမယ့်လို့နိဗ္ဗာန်ကိုပန်းနိုင်မထားမိဘူးဆိုရင်ကိုယ့်ဟာတွေကဒုက္ခလွတ်မြောက်ဖို့လောကုတ္တရာမဖြစ်နိုင်ပါဘူးဒါကြောင့်မူမြတ်စွာဘုရားရှင်ကမေတ္တာပွားရင်ပဋ္ဌာန်းဘိဓမ္မေသနိဗ္ဗာန်ကိုပန်းနိုင်ထားငါလူသားတွေကိုဘယ်လောက်ထီအောင်ချမ်းသာစေခြင်းတုံးတို့မို့ကိုမိသားစုကိုဘဝင်းချင်းလောကကြီးကိုဘယ်လောက်ထီအောင်ချမ်းသာစေခြင်းတုံးဆိုရင်နိဗ္ဗာန်ရသည်သည်ထိချမ်းသာစေခြင်းနဲ့အဲ့လိုပဲကိုကိုယ်တိုင်ကလည်းနိဗ္ဗာန်ရတဲ့ချိန်ထိချမ်းသာခြင်းနဲ့ကိုယ်လှုပ်တာတွေကိုယ်ပြောတာတွေကိုယ်တွေးကြံစဉ်းစားတာတွေကိုယ့်ရဲ့ကာယကံဝစီကံမနောကံဤအလုံးဟာနိဗ္ဗာန်ရောက်ဖို့ကြည့်တဲ့ပဲဖြစ်ရမယ်လို့အဲ့ဒါတော့ဒါကိုကပဒံပိသမေသနိဗ္ဗာန်ကိုပန်းနိုင်ထားပြီးတော့ပြုခြင်းမယ်ဆိုရင်ကိုယ်ကြည်ပွားကြည်ပွားလှုပ်တာတွေကိုယ်ကြံမာရေးကိုယ်လူမှုရေးအစသာရေးတွေအကုန်လုံးဟာမတိခင်မှာပဲကိလေသာခတ်သိမ့်ကင်းငြိမ့်တဲ့နိဗ္ဗာန်ကိုရဖို့ဧကန္တအထောက်အကူဖြစ်ပါတယ်လို့ပြောပြီးတော့ဒီတရားတကားလေးရပ်နာပါတယ်နောက်ရက်လည်းဒီတရားတွေကိုပဲဆက်ပြောပြီးတော့မှာပါ